တက်လာတဲ့စီးပညာတွေလည်းအရန်တိုးတက်လာတဲ့အတွက်ကြောင့်မလို့မောင်လေးပြောသလိုပုံမှာ V shape လောက်ချင်လာရတယ်ခန္ဓာကိုယ်အစီထုတ်ချင်လာရတယ် something like that အရာအလုံးကိုကိုလင်းစန္ဒာရှိရင်ငွေကြီးကြီးလေးတက်နိုင်တယ်ဆိုလို့ရှိရင်ကျမရေးချင်နေရလဲလှုပ်ဆောင်နိုင်တဲ့အနေအထားမျိုးဆိုရင်ဘယ်သူမှစိုးလုံးနိုင်နေအဲ့ဒါကိုအားပေးသလားအားမပေးဘူးလားဆိုတော့ဘယ်လိုပြောရမလဲခုနကပြန်ပြောသလိုပေါ့ပြန်တဲ့ဆိုကိုအပြင်မှာတွေ့ပြောကြတယ်အမချစ်စင်ရလေးမပိန်သွားနဲ့နော်ပိန်သွားရင်မချစ်တော့ဘူးဆိုတာမျိုးဒီခါလေးကြာလေဒါရိုက်တာတွေပါတယ်ဆိုလို့ရှိရင်လဲစားကြရပွင့်ဒီလိုလုံးခန္ဓာကိုလေးနှမချစ်တာနော်ပိန်သွားလို့ရှိရင်ပြိတ္တကချစ်ချင်မှကျွန်မအဲ့လိုမျိုးလေးပြောနေကြဆိုတော့လေလေကိုကဒီအနေထားလေးကိုပြိတ္တကချစ်တယ်ဆိုတော့လေသိနေပြီအဲ့တော့သူများလုပ်တာကိုအားပေးပါတယ်သူများလုပ်လိုက်လို့မျက်နှာလေးသွေပြီးတော့ခန္ဓာကိုလေးအစီမရှိဘူး slim လေးဖြစ်သွားရင်လှရင်စိုက်တယ်ကိုယ်တိုင်းလုံမလားဆိုရင်တော့ဖျားပြီးထားရင်အရာမှန်သမျှပွင့်အရန်မျက်နှာပါတယ်အဲ့တော့လူဆိုတာတော့အနာဂတ်ကိုမမြင်နိုင်တဲ့အတွက်တနည်းနည်းမှာကိုယ်စိတ်ကိုမပြောင်းမှုလို့တော့မပြောပါဘူးအခုအချိန်ထိစိတ်အရာဆိုလို့ရှိရင်တော့ဒီပစ္စုပန်မှာတော့ဒီခဏကိုယ်လေးကိုပဲနှစ်သက်ပါတယ်ပြောပြအသားနာမှာလည်းအရန်ကြောက်တယ်အဲ့လိုတစ်ခုခု side effect ကိုလည်းပွင့်နေနေတော့စိုးရိမ်တာလည်းပါတာပေါ့နော်အဲ့တော့အခုအချိန်မှာကိုယ်ကျန်းမာနေတယ်ဆိုတဲ့အတွက်ကြောင့်ဒီအနေထားကိုလက်ခံနိုင်တယ်တစ်ခုအဲ့လိုမျိုးမဟုတ်လို့ဟိုမှာမကျန်းမာလို့လူများလို့မလုံးနိုင်လို့ဆိုရင်တော့လည်းတမျိုးဟာငါလုံးချင်နေဆိုတဲ့စိတ်မျိုးဖြစ်ချင်လည်းဖြစ်မှာပေါ့နော်အဲ့တော့အခုလက်ရှိအနေထားကတော့အဲ့လိုလေးလုံတာလေးတွေနှစ်သက်ပါတယ်ဒါပေမဲ့ကိုယ်ကိုယ်တိုင်လုံမလားဆိုရင်တော့အခုအချိန်ထိတော့လုံချင်တဲ့ဆန္ဒမရှိသေးပါဘူး